Now, Tatin Sabajin, Akazadin in the Bogado, Montenegro, Bolon, Pojo, Yeji Bodre, Kabar Bolon, Pojo, FIFA, season in the desert, the drink, then Sabito Mavipare, Kabar Bolon, Pojo, FIFA, Montenegro, England, then was in Mapche Wagget, a Pierre, Montenegro, Bolon, Pojo, Yeji Bodre, season in the Lutiabare, Montenegro, Breitade, England, then a boys in Ma, Lagondo, then go, Lonjon Abbegabi, Migo Bomia Pitchin, Laser on GP Tojin, Jebumia Pin Bouchin, and the Donsa Gumia Pin Bouchin. ညဉ့်ညမ်းစွာအော်ဟစ်အားပေးခြင်းတို့ကိုပြုလုပ်ခဲ့ပါတယ်ဒီလိုမျိုးလွန်ကျွန်အားပေးမှုတွေပြုလုပ်ခဲ့တာကြောင့်ဖီဖာရဲ့တာဝန်ရှိသူတွေကဒီဖြစ်ရပ်တွေကိုအရေးယူဖို့စီစဉ်နေပြီးကွန်လက်တန်ရဲ့အစီရင်ခံစာကိုလည်းစောင့်နေကြောင်းဘောလုံးကွင်းထဲကအကြံဖတ်မှုတွေကိုလည်းလက်မခံကြောင်းပြောကြားခဲ့ပါတယ်မွန်တီနီဂရိုဘောလုံးအဖွဲ့ချုပ်ဟာပြီးခဲ့တဲ့ရက်အခွင့်အရေးဖြစ်ပြီးကစား
တဲ့19လတာကာလအတွင်းပရိသတ်တွေရဲ့အကြမ်းဖက်မှုကြောင့်ရူရို9000အထိဒဏ်ကြေးဆောင်ထားရပြီး FIFA ကမွန်တီနီဂရိုဘောလုံးအဖွဲ့ချုပ်ရဲ့အိမ်ခွင့်ကိုပိတ်ပစ်မယ်လို့သတိပေးထားခဲ့ကြောင်းသိရပါတယ်